ချမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်ထီရီရွာအတွင်းကအင်အား20ရှိတဲ့စစ်တပ်နဲ့ပအုပ်မျိုးသားအဖွဲ့ချုပ် PNO ပူးပေါင်းစခန်းကိုမေလ12ရက်နေ့မနက်ပိုင်းကဝင်တိုက်ခဲ့ပြီး15ဦးသေဆုံးက5ဦးအရှင်ဖမ်းမိခဲ့တယ်လို့ပါဝင်တိုက်ခတ်ခဲ့သူတို့ကပြောပါတယ်။ချမ်းပြည်နယ်တောင်ပိုင်းပင်လောင်းမြို့နယ်ဖေကုံမြို့တို့နယ်မိတ်ဆုံကဒေသမှာရှိတဲ့ရွာစာတင်ကျောင်းမှာတက်ဆွဲထားတဲ့အဲ့ဒီဂိတ်စခန်းကိုဂရင်းမျိုးသားများကာကွယ်ရတဲ့ KNDF နဲ့ပူးပေါင်းပြီးတနိုင်ခွဲကြဝင်ရောက်တိုက်ခတ်ခဲ့တာဖြစ်တယ်လို့ဖေကုံ PDF တရင်နှင့်ဒုတိယတရင်ဘုကမြန်မာတော်ကိုပြောပါတယ်။စခန်းတော့ကျတော့ပြီကျတော့ပြီတဲ့အချိန်ရောက်မှကျွန်တော်တို့လည်းခိုင်ရန်လေးကောက်လာတယ်လည်းခိုင်ရန်လေးကောက်ပြီးတော့အဲဒီဟိုဒီဖမ်းပြီးတဲ့စစ်တပ်သားတွေလည်းကားနဲ့တင်ခေါ်လာပြီးတော့ပြန်ဆုတ်လာတယ်တေဆုံးသူတွေထဲမှာဗိုလ်မှူးတဦးပါဝင်ပြီးအရှင်ဖမ်းပြီးတဲ့စစ်ကောင်စီတပ်သား2ဦးနဲ့ PNO တပ်သား3ဦးကိုအမျိုးသားညီညွတ်ရေးအစိုးရ UNG ကာကွယ်ဝင်ကြီးဌာနလက်အောက်မှာရှိတဲ့ရှန်ကယားစီရေးကော်မရှင်ကိုချက်ချင်းအနှံ့ခဲ့ပြီးဒဏ်ရာတွေကိုဆေးကုပေးထားတယ်လို့သူကဆက်ပြောပါတယ်တိုက်ပွဲအတွင်း81မမစင်ပြောင်းတစ်ခု BA100 လို့ခေါ်တဲ့ Commando စင်ပြောင်းတစ်ခု RPG တစ်ခု79ဘုံးပစ်လောင်ချတစ်ခု MA2 တစ်လက် MA1 နှစ်လက် MA3 6လက်ဘုံးသီးမျိုးစုံလက်ပစ်ဘုံးတွေမိုင်းနေတဲ့ကြီးစံတွေကိုတင်းစီရမိခဲ့တယ်လို့ဖေကုံ PDF ထံကနေသိရပါတယ်ဒီလို RPG ရောမှာရွာရဲ့စာတင်ရောမှာသူကဂရုကြီးနေပါပြီးတူးပြီးတော့တတ်ဆွဲထားတယ်တတ်ဆွဲပြီးတော့အနောက်ဒီလမ်းပြတန်းလာပြီးဆိုလို့ရှိရင်ကျွန်တော်တို့ဘက်ကဆစ်ဆောင်လို့ဆစ်ဆောင်လို့ရှိရင်အဲ판에씨의씨대အဲ့လိုမျိုးလုပ်တယ်။နောက်ပတ်စံတောင်းတယ်၊ဒူးထောက်ခံတာပြီးလုပ်တယ်။အဲ့ဒီကားကိုဆက်ပါပြီးလုပ်လို့ကျွန်တော်ကအဲ့ဒီစခန်းကိုတွတ်တိုက်ရပြ။တိုက်ပွဲဖြစ်ပြီးမကြာမီစစ်ကောင်စီရဲ့ဖေကုံမြို့အခြေဆိုင်အမှတ်ခွန်စစ်စင်ရေးကုတ်ကဲမှုဌာနချုပ်ကလက်နက်ကြီးနဲ့ပစ်ကူပေးခဲ့တယ်လို့စစ်လေရင်နှစ်စီးကလည်းဘုံလာကျက်ခဲ့ကြောင်းဒဏ်ရာရခဲ့တဲ့ဖေကုံ PDF 2ဦးတည်းကတဦးဟာအသက်အန္တရာယ်ဆိုးရင်ရတယ်လို့သိရပါတယ်။စခန်းကျပြီးတဲ့နောက်စစ်တပ်ရဲ့လက်နက်ကြီးနဲ့လေကြောင်းပစ်ခတ်မှုတွေကြောင့်လက်ရှိမှာဒေသခံနဲ့စစ်ကြောင်းတချို့ဟာထွက်ပြေးတင်းရှောင်နေရပါတယ်။မေလ1ရက်နေ့မနက်ပိုင်းကလည်းနေပြည်တော်နဲ့မိုင်40သာဝေးတဲ့ပင်လောင်းမြို့နယ်လိမ့်လီကျိုးတရားမှာရှိတဲ့စစ်ကောင်စီဂိတ်စခန်းကိုဖဲကုံပီရဲနဲ့ KNL တို့ကပူးပေါင်းတိုက်ခတ်ခဲ့ပါသေးတယ်။အဲ့ဒီတိုက်ပွဲပြီးမှာအနီးနားကရွာတွေကိုစစ်တပ်ကဝန်စီပြီးရွာသား9ဦးကိုပြစ်တက်ခဲ့တယ်လို့ဖဲကုံပီရဲဒုတိယတရင်မှုကဆိုပါတယ်။ပင်လောင်းနဲ့ညောင်ရွှေမြို့နယ်အထိပါပြည်သူ့ကာကွယ်တပ်တွေကတိုက်ခိုက်လာနိုင်ပြီးချမ်းပြည်နယ်မှာစစ်ပောင်ကျဲလာပြီးဖြစ်တယ်လို့သူကမှတ်ချက်ပေးပါတယ်။ကြားပြည်နယ်အတွင်းမှာစစ်ပွဲအရှိန်မြင့်နေပြီးဒီမော့ဆုမြို့နယ်မှာလည်းစစ်ကောင်စီတပ်ဆွဲထားတဲ့နေရာတွေကတိုက်ခိုက်ခံရသလိုပြီးခဲ့တဲ့ဧပြီလကစပြီးဖရူဆိုမြို့နယ်မှာစစ်ရင်တန်းတွေမကြာခဏတိုက်ခိုက်ခံရပါတယ်။ဒါအပြင်ရှားတော့မြို့နယ်မှာလည်းစစ်ကောင်စီရဲ့တပ်စခန်းတွေကို KA, KNDF, PDF ပူးပေါင်းဖွဲ့တွေကတိုက်ခိုက်နေပါတယ်။ဒေတာရင်းတိုက်ပွဲတွေကြောင့်စစ်ပီးဒုက္ခသည်39,000ကျော်ရှိလာနေကြောင်းဂရင်းနီလူမှုအသင်းအဖွဲ့များကွန်ရက်ကမေလ17ရက်နေ့မှာသတင်းထုတ်ပြန်ထားပါဗျ။ဥအောင်ခန့်ဒီဥဆောင်တဲ့ PNO ဟာ1992ခုနှစ်မှာစစ်အစိုးရနဲ့ငြင်းငြင်းယူခဲ့ပြီးတဲ့နောက်စီဆိုင်ဟိုပုံးပင်လောင်းမြို့နယ်တွေကိုပအုပ်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာတွေအဖြစ်ရရှိခဲ့ပါဗျ။တောင်ကြီးမြို့မှာခြေစိုက်ထားပြီးပအုပ်မျိုးသားအဖွဲ့ချုပ်ကနေအသွင်ပြောင်းဖွဲ့စည်းထားတဲ့ဌာနပြည်သူ့စစ် PNO အဖွဲ့ဟာစစ်ကောင်စီဘက်ကနေပါဝင်တိုက်ခိုက်နေတာကြောင့်အပြင်းထန်ကန့်ကွက်ကြောင်းပအိုးလူငယ်အဖွဲ့စစ်တပ်ဖွဲ့ကပြီးခဲ့တဲ့နှစ်အတွင်းမှာထုတ်ပြန်ထားပါဗျ။ဖေကုံ PDF တရင်နှစ်ဒုတိယတိုင်မှုကလည်း PNO နဲ့စစ်ကောင်စီတပ်တွေကိုပူးတွဲတင်းနေရတယ်လို့ပြောဆိုထားပါတယ်ခင်ဗျာ။ PNO ကတော့အစတည်းကစစ်တပ်ရဲ့လူတွေပဲ။ဟိုစစ်တပ်ခိုင်းသမျှစစ်တပ်ဘက်မှာပါတဲ့လူတွေပဲပေါ့။ဒီလိုမျိုးစစ်တပ်နဲ့ပဲအတူတူနေရာတိုင်းကင်းနေတွဲထိုင်နေစစ်တပ်ခိုင်းတဲ့ဟာတွေပဲအတူတူပဲလုပ်နေတယ်ဒီကျွန်တော်တို့ဘက်ကကြည့်ရင်တော့ဥအောင်ခန့်ထီနဲ့အဲဒီစစ်တပ်နဲ့ကတော့အတူတူပဲသိပ်ပြီးတော့မထူးဘူးပေါ့